ဒီတော့ channel ကိုစလုပ်ခါစားတော့မှာဘာလောက်ကြလဲဆယ်မင်းကဘလောက်ပြီးလို့တော့မညာအကုန်ဆယ်အဲ့ကျွန်တော်ဘာလဲဆိုတော့ကြည့်ကုန်မကြည့်တဲ့တော့ကျွန်တော်လှုပ်ဆရာရှိရကျွန်တော်လှုပ်တယ်ဘာဖြစ်လဲဆိုတခါတော့ဟာတဲ့ရွာတွေရွာမှာရှိရမြင်းလက်ဆရာပေါ့သူရဲ့အိမ်ကြီးဘာဖြစ်သွားလဲမီးလောင်သွားမီးလောင်သွားတဲ့ခါကျတော့အဲ့မှာရှိရလူတယောက်ကနေပြီးတော့မှအိမ်မြင်းလက်ဆရာလည်းကယ်ပြီးဆွဲထုတ်လိုက်တယ်ဆွဲထုတ်ပြီးဘာလဲဆိုအိမ်မြင်းလက်ဆရာကြီးမှရှိနေတယ်ဘာလဲဆိုတော့မွေပေါ့ဗျာအဲ့မွေကိုသွားကယ်တယ်တိုင်းတိုင်းသေးတော့မှမီးလောင်ပြီးတော့သွားကယ်ဖို့တည်းလို့ဆွဲလေလေမွေကသူ့ကိုဘာလို့လဲပေါက်ဖို့အတွက်မန်ဖီလေးလေးပဲသွားဆွဲလေးလေးပေါက်ဖို့မန်ဖီလေးပဲနောက်ဆုံးကျတော့ဗာလဲဘေးနာလူတွေပြောတာဗောလေအဲ့လူတွေခင်ဗျာကျေးဇူးကန်တဲ့အကောင်တွေလုံမနေပါနဲ့ခုနကလူကဗာပြန်ပြောလဲဆိုတော့ငွေကဗာလောက်မှာပဲလေသူ့ရဲ့ပုံစံအဲ့ဒါသူ့အလုပ်တယ်ကဲရမှာကဲရမှာငါအလုပ်တယ်ကိုအလုပ်ကိုလုံးကြတာဗာ